ရှိဆုံးဘဝရဲ့တန်ဖိုးရှိဆုံးနေ့ရက်တည့်ရက်အဲ့နေ့ရက်တည့်ရက်ကိုကိုရီလာပြီးတော့ဂုဏ်ပြုပေးတယ်သူဝမ်းသာမယ်ကိုလည်းဝမ်းသာတယ်အဲ့လိုမျိုးအနေနဲ့လာပြီးတာပါအမပြောချင်တာကတော့နေ့ရောက်ပေါ့နော်အခုစပြီးတော့အိမ်အောင်ပြုလိုက်ကြပြီဆိုတယောက်တယောက်အပြန်အလှန်ပေါ့နော်တီးခံမှာဘယ်သူပဲမမပေါ့နော်တီးခံမှာအရာရာတီးခံခြင်းအောင်မြင်ခြင်းမှာလို့အမကတော့အကြံပေးခြင်းပါတယ်ဒီဒီအတွက်ပေါ့နော်အာဒီကြီးနေကအိုးကာဂျိုပထမသူ့ရဲ့ပထမအုံခွေကလေးခင်လာတာဆိုတော့တငယ်ချင်းရဲ့ဒီအမတ်တရားနေ့လေးမှာပါဝင်ခွင့်ရတော့အရင်ဝမ်းသာပါတယ်ဟုတ်ဟိုဟာသူ့အတွက်လည်းဂုဏ်ယူပါတယ်ဆိုတော့ပြီးတော့သူပြောနေရချင်းပြီးတော့ကိုယ်လည်းပြောပါမတရားအနေနဲ့ဟိုဒီဒီတို့ဟိုဒီဟာတို့ဇနီးမောင်နှံဟိုဟိုစင်ကြမမာနဲ့ချမ်းသာနဲ့အဲထာဝရပျော်ရွှင်စွာလက်တွဲနိုင်ပါစေလို့ဒီဒီဆိုကိုယ့်လက်ပေါ်မှာကြီးလာတဲ့ကလေးလေးပဲအရန်ဝမ်းသာပြီးရောက်လာနှစ်ပေါင်းရာချီပြီးသူတို့ဇနီးမောင်နှံပျော်ရွှင်ပါစေကလေးလည်းအများကြီးဝေးပါစေဒီဒီတို့ဟိုအောင်မင်းအောင်ပေါင်းပါစေစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့နှစ်ယောက်လုံးပြည့်စုံကြပါစေလို့ကျွန်တော်တို့ဇနီးမောင်နှံဆုတောင်းပေးပါရစေဟုတ်အစားပေါ်နေပေါင်းများစွာမြေလောက်တိုင်းအောင်တကယ်တသာမီးတွေအများကြီးနဲ့အဲဘဝကိုချစ်တဲ့ခင်နေမိသားစုတငယ်ချင်းပေါင်းစပ်နေတဲ့သူချင်းချင်းမှချမ်းသာဖြစ်သန်းနေပါသလိုအားဒီရဆူတောင်းပေးလိုက်ပါတယ်အဲကလေးအများကြီးဝေးပါစေလို့ကူသူသူနောက်နေသေးတယ်သူကကလေးလေးချစ်တတ်တယ်ဆိုတော့လေဝမ်းသာပါတယ်ဒီမှာအမဒီတို့ငလာဇနီးမောင်နှံလေးပေါ့နော်ရာသပန်တသက်လုံးရုံးမြေချပြပြရွှင်နဲ့ပေါင်းသင်းသွားနိုင်ပါစေလို့ဆူတောင်းပေးပါတယ်အမဒီရလည်းကိုချစ်တဲ့အမှုပညာရှင်တယောက်လည်းဖြစ်တယ်အခုလိုမျိုးမင်္ဂလာဆောင်ရွက်အတွက်ဒီနေ့မှစပြီးတော့ဦးအောင်မင်းအောင်ဒီများနဲ့ပေါ့နော်ပေါင်းနိုင်ကြပါစေလို့ဆုတောင်းပေးပါတယ်ခလေးလည်းအများကြီးမွေးပါစေနော်ဇေယျတေကျူဇေတနာမြတ်သုံးပါးနဲ့တကွာစတုလုံးကပါတာတကွာဒီကွာနာကောင်းတဲ့မြတ်ပေါ့လို့မင်္ဂလာပေါင်းနဲ့ဆုံးပါဆောင်းရှောဒီလိုဇနီးမောင်နှံရာသက်ပံပျော်ရွှင်ချမ်းမြေ့ကြပါစေ။ကျန်းမာချမ်းသာကြပါစေ။အာကိုနဲ့မှာဒီငွေလူရွှေလူစင်လူရလူဆက်ဆက်နော်။နေပေါင်းများစွာတန်အောင်တယောက်နဲ့တယောက်ရန်ဘလောက်ပဲဖြစ်ဖြစ်နော်အမြဲတမ်းချစ်ချစ်ခင်နဲ့တစ်သလုံးတူတူတသမီးရေမွေးဖွားပြီးတော့ပျော်ရွှင်အောင်နေတိုင်းကြပါစေ။ Okay နေ့တရားတိုင်းပေါင်းပါစေလို့ဟုတ်ကဲ့။အာကိုတရားလေးနဲ့မာတီတို့မောင်နှံပေါ့နော်။အခုဒီနေ့မင်္ဂလာရဲ့မျက်မှောက်ဒီနောက်တစ်နှစ်ပေါင်းများစွာပြောရှင်စရာမိသားစုတွေတခုအနေနဲ့အများနဲ့ဖြတ်သန်းရပါစေလို့ဆုတောင်းပေးပါတယ်ခေါ့မီမီလေးလည်းအများကြီးဝေးပါစေလို့ဆုတောင်းပေးပါတယ်ရှင်ခေါ့နှစ်တရားတိုင်ပါစေပြောရရင်ပြပြရွှေရွှေနဲ့ချစ်ခီးလန်းကိုတတမီမီလေးထုံးကားပြီးတော့ရှောက်လန်းနိုင်ပါစေလို့ဆုတောင်းပေးပါတယ်ဒီဒီตายရတဲ့အိမ်တော်ရေးဘွားလေးနဲ့တသက်လုံးဟိုနှစ်ပေါင်း100အထိအကုန်လုံးချစ်ချစ်ခင်မြတ်လို့နဲ့ရှစ်ဆက်လက်တွဲနိုင်ပါစေလို့ဆုတောင်းပေးပါတယ်ဗျာဟုတ်ပါဟုတ်ကဲ့မတီးချစ်ချစ်သူနဲ့တူတူပေါ့နော်တက်ဆုံးတိုင်းကလေးတွေအများကြီးဝေးပြီးတော့ตายရရဲ့မိသားစုဘွားကိုဖန်တီးနိုင်ပါစေလို့ပေါင်းစပ်ဆုတောင်းပေးပါတယ်ဟုတ်ရုပ်မြင့်ကြတသက်လုံးချစ်ချစ်ခင်ခင်နဲ့သတ္တမီးတွေအများကြီးမွေးပြီးတော့ဟိုတိတိပံတရဆုံးပေါင်းရပါသေးတယ်ဆူတောင်းပေးပါတယ်အဲဦးအောင်မင်းအောင်ပေါင်းရပြီးတော့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ပါရတဲ့အိမ်တော်လေးတောင်းနိုင်ပါစေလို့အမဆူတောင်းပေးခြင်းပါတယ်ဟုတ်